မင်္ဂလာခင်ဗျာဒီတခါကျွန်တော်တို့ညကိုမောင်မတွေကိုဖတ်ပြပေးချင်တာကတော့ဆရာကြီးရွှေဦးကြောင်းဤတသက်တာမှတ်တမ်းနဲ့တွဲခေါ်များစာအုပ်မှာဆရာကြီးဆက်ထမာကဏတသက်တာဏီကုံကျုပ်အပိုင်းခွန်ကိုရောက်ရှိလို့သွားပါခင်ဗျာနားဆင်ပေးကြပါအောင်ခင်ဗျာဒီကပြောကျူးခြင်းနဲ့တနေ့တနေ့ကျွန်ုပ်ဒီကဘာကျော်အင်္ဂလိပ်စာရေးဆရာကြီးဆောမဆက်မော်ဤစာအုပ်တော်ကိုဖတ်ရှုခြင်းကျွန်ုပ်အံ့ဩမိသောအကြောင်းအရာတစ်ခုဖော်ပြထားခြင်းကိုတွေ့ရ၏မောစကတခါတည်းရန်ကမဂုဏ်၌အပျော်ကျူးခြင်းသည်ဝိညာဉ်အတွက်အကျိုးရှိသည်သူကိုယ်တိုင်မှာလုံလောက်သောခွန်အားမရှိသောကြောင့်မတတ်နိုင်၍နေရသည်ကြေတာရများသည်တောင်ထိပ်ပေါ်မှနေ၍ကြည့်ရခြင်းထက်ညောင်းထဲမှဆင်း၍ကြည့်ရသည်ခါသာ၍တောက်ပါတတ်ကဲ့သို့တခါတည်းရန်ကမဂုဏ်ပျော်ကျူးပြီးသောခါများ၌ကိုရောစိတ်ပါနှစ်သိမ့်ကျေနပ်မှုရှိသည်ဟုဆိုပေလေသည်မောစီအထူးတန်စွမ်းသောကိုယ်ကရမရှိခြင်းအတွက်ကြောင့်ကိုယ်တိုင်ဆန်းသက်ခွင့်မရဘဲအတွေးနှင့်ရေးခြင်းပေလောတခါတည်းရန်တွင်ဆန်းသက်ဖူး၍ရေးခြင်းပေလောမပြောနိုင်ပေလူတစ်ယောက်၏အတွေးကို၎င်းအယူဆကို၎င်းအခြားလူတစ်ယောက်ကမှန်သည်သို့မဟုတ်မှားသည်ဟူ၍တထစ်ချဆုံးဖြတ်ရန်တင့်လျော်သည်မထင်ပေတို့ရာတွင်ကျွန်ုပ်ဖို့မှမူအလွန်ကျူးပျော်ပါခြင်းမျိုးထက်ဆုံညက်တတ်သောဝါသနာကဆွဲဆောင်လျက်ရှိ၏ငါခြင်းကမိခင်၏အဖေပြောဘူးသည့်စကားတစ်လုံးသည်ကျွန်ုပ်၏စိတ်ထဲတွင်တန်မိုနှက်သည်လားဆွဲလျက်ရှိ၏ယောက်ျားကလေးဆိုတာစုံမကွယ်သမီးယဟုအဖိုးကပြောဘူးရာကျွန်ုပ်သည်လူသားမြောက်သောယောက်ျားမဆာ၍ကမဂုဏ်မျိုးမျိုးကိုဆုံးအောင်မြည်ကျင်သောဆန္ဒအမြဲကပ်လျက်ရှိ၏မဆာဘူးသောဆာသာမကြဘူးသောတည်ခြင်းကောင်းမတွေ့ဘူးသောဖောထပ်ပါယုံမမြည်ဘူးသောသူရာမရရမဆာ၍မတွေ့တွေ့အောင်လိုက်လံဆောင်စမ်းတတ်၏တို့ရာတွင်လွန်ကျူးအောင်မဖြစ်ခင်မိခြင်းမှာကျွန်ုပ်၏တတိတရားကောင်းခြင်းထက်ကံကောင်းခြင်းဖြစ်ဟန်တူပေသည်အကယ်၍ကျွန်ုပ်သည်လွန်ကျွန်းသည့်အရာသာကိုစိတ်နှစ်သက်လာခဲ့ပါမူရှောင်ကျင်လောက်အောင်တမာတိရှိလာသည်မထင်မိမိကိုယ်၌ကလွန်ကျူးရခြင်းကိုမနစ်သက်သည့်သဘာဝပါရမီရှိသည့်အတွက်ကြောင့်ကံကောင်းခြင်းတသက်ဖြစ်တန်ရာသည်ဆုံမြတ်သောဆုံခြင်း၍လွန်ကျူးကျင်တတ်သောဝါသနာကလေးမရှိခဲ့သည့်အတွက်ကြောင့်ကျွန်ုပ်သည်အတူတကွပျော်ပါခဲ့ကြသည့်ငါတကယ်ချင်းများအားလုံးကွယ်လွန်ကြသည့်နောက်ယခုတိုင်သက်ရှင်လျက်ရှိခြင်းဖြစ်တော်လို့ဟုတွေးတော်မိသည်ကျွန်ုပ်ဝန်ခံပါသည်ကျွန်ုပ်သည်စိတ်တင်းမာလာသောလူတစ်ယောက်မဟုတ်မည်သည့်ရာ၌မဆိုလွန်ကျူးရခြင်းကိုမကြိုက်တန်ညီယုံများလောက်နံပြေပြည့်ယုံများလောက်သာစမ်းကျင်တတ်သူတစ်ယောက်ဖြစ်သောကြောင့်ဤများလောက်နေရခြင်းဖြစ်ဟန်တူ၏လွန်ကျူးခြင်းကိုကြိုက်တတ်သူသွေးတောင်းသူတစ်ယောက်ဖြစ်ခဲ့ပါမူတကယ်ချင်းများနဲ့တူမြေကြီးအောက်သို့ရောက်လောက်ပြီးထင်ပါသည်ဒီကအရှင်ကြီးခံတိုင်းမှာခံခြင်းသည်တဲ့နာမည်ပြည့်ဝန်သာဟုသောစကားလုံးကိုသုံးခဲ့ခြင်းဖြစ်၍ဤအကြောင်းကိုရှင်းပြရန်လိုပေသေးသည်များစွာသောသူတို့သည်ကိုကျင့်တရားနှင့်ပတ်သက်၍နာမည်ကောင်းရာကိုကြိုးစားတတ်ကြသည်သာဖြစ်ပါလျက်ကျွန်ုပ်မူကားတခါတရံတွင်နာမည်ပြည့်အောင်တမင်တကာလှုပ်ရှင်တတ်သည်ဟုပြောရလျင်ယုံနိုင်ဝရမရှိသလောက်ဖြစ်ကောင်းဖြစ်ပေလိမ့်မည်ဤသို့သောစိတ်မျိုးဖြစ်ပေါ်တတ်ခြင်းမှာအခါခတ်သိမ့်မဟုတ်တခါတရံများသာဖြစ်ပါသည်ဤစိတ်မျိုးဖြစ်လာတတ်ခြင်းမှာကျွန်ုပ်၌တကယ်မရှိသောရေချင်းမျိုးကိုအခြားလူများကရှိသည်ဟုအထင်ရောက်လျက်ရှိသောခါ၌ဖြစ်စေအခြားလူများဟန်လုံနေကြသည်ဟုထင်ပြီးသောခါဖြစ်စေကျွန်ုပ်သည်ကိုယ့်ကိုယ်ကိုနာမည်ပြည့်အောင်လှုပ်ရှင်တတ်လေသည်တနေ့တစ်နေ့လူငယ်တစ်ယောက်သည်ကျွန်ုပ်၏စွန်းစားကဝတ္ထုများကိုဖတ်ရသည်နှင့်ကျွန်ုပ်ကိုကြွေးကျင်မွေးကျင်သောသဒ္ဒါတရားထက်တန်သည့်လက္ခဏာနှင့်လမ်း၌အမှတ်တမဲ့တွေ့ဆုံကြရတွင်ကျွန်ုပ်အားဟိုတယ်ထဲသို့ခေါ်သွင်းကြွေးမွေးဘူးလေသည်စားစရာများမှာယူပြီးနောက်လူငယ်ကကျွန်ုပ်၏စိတ်ကူးဉဏ်ကိုချီးမွမ်းပြောဆိုရုံနဲ့မှမကကျွန်ုပ်၏ငါးပါးသီလတည်မြဲပုံရခြင်းကြောင့်ကိုလည်းထုတ်ဖော်ပြောဆိုလိုသည်ထိုလူငယ်သည်ကျွန်ုပ်အကြောင်းကိုမသိရှာချေထိုချိန်တွင်ကျွန်ုပ်သည်ဘီယာတော့ဖို့လုံးဝစိတ်ကူးမရတော့လဲလူငယ်ကကျွန်ုပ်၌မရှိသောရည်ချင်းကိုချီးကျူးရတဲ့ဝမ်းနဲ့၌ရာကြီးကြီးဖြစ်လာသည်နှင့်ဘီယာတလုံးမှာယူတောက်စားလိုက်သည်လူငယ်သည်ကျွန်ုပ်အားဗဇက်ဟောင်းလုံးနဲ့ငွေကြည့်နေစဉ်ကျွန်ုပ်ပေါ်၌အံ့ဩခြင်းနှင့်ရောစက်၍အထင်မြင်ကျဆင်းသွားသည့်မျက်နှာမျိုးကြုံတွေ့ရသော်လည်းကျွန်ုပ်ဝမ်းမနေလာခြင်းထိုစဉ်ကကျွန်ုပ်သည်တောက်ချင်သောအခါတောက်သေးသည်ဖြစ်၍သူရာမရတာကင်းရှင်းသည်ကင်းရှင်းမှမြတ်သည်ဟုသောသူ၏ထင်မြင်ချက်ကိုဖျက်ပြစ်လိုက်ရမှကျေနပ်နိုင်သည်လူငယ်သည်ကျွန်ုပ်တောက်သောဘီယာဖို့အတွက်ပတ်ဆက်ပေးရမည်ကိုနှောင့်နှေးလိမ့်မည်ထင်၍၎င်းတွင်ကျွန်ုပ်ကပင်ထုတ်ပေးပါ၏တို့ရာတွင်သူကလက်မခံပါ
ဤပြုမှုသည်မှန်ကန်သည်ဟုကျွန်ုပ်မဆိုလိုပါမထိုက်တန်သောဤဖြင့်အထင်ကြီးမခံလိုခြင်းမှာကျွန်ုပ်ဝါသနာဖြစ်ပါသည်ကြမ်းမပြုမီအချိန်ကာလတစ်လျှောက်လုံးကျွန်ုပ်မှာဤအလေးကျင့်တိုင်းပြုလုပ်လာခဲ့ပါသည်ဒီကစေနာဘာမှလုပ်ခြင်းသည်တဲ့လောကသောကိုနေခံလောက်ကလည်းကျွန်ုပ်သည်အခြားသောဥပဒကများနဲ့တူတကြံတွင်တွင်ကုသိုလ်တော်ဖရာသူတို့၍ဥပုံသတင်းစောင့်တည်ကြ၏လူလက်ချုပ်ကမူဥပုံမဆောင်ပဲညစာထမင်းစားကြ၏တတရားနေ၌ကျွန်ုပ်သည်သူတို့ထမင်းစားခြင်းကိုမြင်ရ၍ထိုနေ့ဟုသီလမယူဘဲနေလိုက်၏သီလယူပြီးမှဥပုံချိုးသည်မဟုတ်ကြိုတင်ပြီးသီလမယူဘဲနေလိုက်ခြင်းဖြစ်သည်ကျွန်ုပ်သည်ဤကြောင့်ကိုဥထင်အားပြောပြရာဥထင်ကမလုံနဲ့ဗျဒီထက်မှခမရနှစ်ကြုံနဲ့တဲကြည့်ဆုံးပဲဒီလိုဆိုရင်ခမရကိုအထင်သေးကုန်ကြလိမ့်မည်ဟုတတိပေး၏သူ၏တတိပိယသည်ကျွန်ုပ်ဖို့သာ၍ဆိုးသွား၏ကျွန်ုပ်ကထမင်းစားလိုသည်မိမိကိုယ်၌ကသီလယူဖို့ဆန္ဒမရှိဘဲသူတစ်ပါးထင်သိမိကိုကြောက်သည့်အတွက်ကြောင့်ဥပုံတော့ဆောင်းရသည်ဆိုလျှင်စေတနာမပါသည့်အတွက်ညာသည်ဟုအဓိပ္ပာယ်ကောက်ပြီးထိုနေ့ဖို့ဥပုံမဆောင်ဘဲထမင်းမိန်မိန်စားလိုက်ပါတော့သည်ဤသည်မှာလဲကျွန်ုပ်၏ညာရှင်းချက်ဖြစ်သည်ဟုဆိုခြင်းဆိုကြစီကျွန်ုပ်၏ဝါသနာမှာစေတနာမပါဘဲလောက်ရလျင်ညာသည်ဟုထင်တတ်၍မပြုတ်လို့ဖဲနေသည်ကများ၏တကယ်စေနာမဟုတ်ပဲညာတော့အလုံးမျိုးကိုကျွန်ုပ်အထင်မကြီးကြီးထို့အတွက်ကြောင့်ကျွန်ုပ်ဘဝ၌ထင်သေးကြလင်လဲကိစ္စမရှိထင်သေးခြင်းဟူသည်မှာအပြန်အလှန်ဖြစ်နိုင်သောအလုံးမျိုးဖြစ်၏။ဘဝတွင်များ၌ကျွန်ုပ်သည်ဥပုံသတင်းမှန်မှန်မဆောင်တတ်စိတ်ပါသောအခါမှဆောင်တတ်၏အလွန်စိတ်ပါ၍တရားထိုးခြင်းသောအခါများ၌မူဥပုံရရှိဆောင်တတ်ပါသည်။ကျွန်ုပ်ဖို့ရ၌နေ့ရက်တက်မှန်ခြင်းသည်အဓိပ္ပာယ်မရှိလားစိတ်ရထက်တန်သောနေ့သည်အကောင်းဆုံးဖြစ်သည်ဟုယူဆသူဖြစ်သည်ဘေကန်ဆွန်ရခြင်းကိစ္စမျိုး၌လဲစေနာရှိမှလှုပ်ခြင်းသည်ဘာဂာသနာကိုရည်ရွယ်၍မလှုပ်ခြင်းတက်ငါးချက်30များသောငွေပင်ဖြစ်စီစေနာထက်တန်သောအချိန်၌ဘေကန်ဆွန်ကြရလင်1900လူချမ်းလူတန်းကြခြင်းထက်အကျိုးများသည်ဟုကျွန်ုပ်နားလည်ပြီးဖြစ်သည်ကျွန်ုပ်၏စေနာကလူနေသောပုဂ္ဂိုလ်ကိုပေးလူရမှဖြစ်ပေါ်လာတတ်၏တောင်ပုံရာပုံရှိနေသောပုဂ္ဂိုလ်အားညီမြပင်အကျင့်တိလဖြူစင်လပါသည်ဆိုစီပေးလူခြင်းသောစေနာထက်တန်ဖို့ခဲရင်လာသည်အထက်ပါချင်းရများကြောင့်ကျွန်ုပ်အားခေါ်စာကြီးတယောက်ဟုခေါ်ကြလင်လဲခံနိုင်ရှိပါသည်ဒီကကျွန်ုပ်ရည်မှန်းချက်တဲ့ညစွာသောသူတို့သည်မိမိတို့၏တသက်တာတွင်ရည်မှန်းချက်ဟု၍တိတိကျကျမရှိကြဘဲအမှတ်မဲ့လေလာခဲ့ကြ၏လက်ရှိအချိန်ဤထက်တိုးတက်အောင်ဆိုသောတောင်းပြောင်းခံမှန်းချက်မျိုးကရှိတတ်ကြပါ၏အချို့ကမူတထည်ပြင်းအောင်၍လည်းကောင်းယာဓုတိုးတက်ကြီးကျယ်အောင်၍လည်းကောင်းထင်ပေါ်ကြဆုံးအောင်ဟူ၍လကောင်းအာနာလက်ကံရောက်အောင်ဟူ၍လကောင်းအဓိကရေမှန်းချက်တစ်ခုခုထားတတ်ကြလေသည်အထက်ပါတို့မှာကျွန်ုပ်၏အဓိကရေမှန်းချက်မဟုတ်ထင်ပေါ်ကြဆုံးခြင်းဟူသည်မှာအလိုရှိတဲ့သူများသည်လျောင်းကျွန်ုပ်လည်းထိုက်လျောက်တော့ကြိုက်တတ်ပါ၏ကြော်စောထင်ရှားအောင်ကတမင်မလုချင်တတ်ပါပြည်စည်းဟောသောဆိုသည်မှာလဲအလွန်မင်းမတောင်းတမရှိမရှားဆိုသောအဖြစ်မျိုးလောက်ဆိုလင်တော်လောက်ပြီထင်ပါသည်ပစ္စည်းဥစားနှင့်ပတ်သက်၍မူကျွန်ုပ်မှာကျွန်ုပ်၏စေတနာတိုင်းအကျိုးပေးလျက်ရှိသည်ထင်ပါ၏ကျွန်ုပ်သည်တတိကိုကြေးပံသည်ဟုသောစကားကဲ့သို့တသိန်းတန်ချောင်းကြီးပေါ်၌ထိုင်နိုင်သောဆရာတော်ကြီးတစ်ပါးအားညီမျှလောက်ကြီးညိုဝယ်ဆောင်သည်ဖြစ်စေထိုကြောင့်ထဲတောင်နှစ်သိန်းတန်ချောင်းကြီးဆောက်လုပ်လူတန်းကျင်သောစေနာမျိုးဖြစ်ပေါ်လိမ့်မည်ဟုကျွန်ုပ်ကိုယ်တိုင်တတိဖြင့်လည်းလုပ်လိမ့်မည်မဟုတ်ကျောင်းသင်ကန်းချုံငယ်သောယဟန်မျိုးတို့သာလူနိုင်ကလူကျင်တတ်၏ဆိုလိုခြင်းမှာလူဝဲသောပုဂ္ဂိုလ်မျိုးအားလူဝဲတလောက်သာလူကျင်တတ်သည်ဘုံဘောလောဩမလုချင်တတ်ကြမလုချင်တတ်ချေတသိန်းတန်ကျောင်းထိုင်ပုဂ္ဂိုလ်ကြီးမျိုးကဒါကြောင့်တခါကြီးမှာဘုံဘောလောဩအကျိုးမပေးဘဲမငက်ပြတ်ယုံလောက်သာအကျိုးပေးလျက်ရှိသည်ဟုဆိုလင်ကကျွန်ုပ်မငင်းလိုပါဟုတ်ကောင်းဟုတ်ပေလိမ့်မည်ဟု၍ပင်ဝန်ခံမှုအသင့်ရှိပါသည်တို့ရတွင်ကျွန်ုပ်ကပြန်လည်ရှောက်ထားလို့ဒီမှာကတပည့်တော်ကိုနိုင်ကကြည်ကြည်တဲ့အောင်ကြွယ်ဝသောအဖြစ်မျိုးကိုတောင်းတခြင်းမရှိပါမရှိမရှာဆိုသောအဖြစ်မျိုးလောက်ဆိုလင်တော်တော့ပါပြီပစ္စည်းဥစ္စာလွန်မင်းကြွယ်ဝတိုင်းကောင်းခြင်းမှကောင်းတတ်သည်ကမ္မကုံရစ်ပြီးအကြီးကျယ်စင်ခံမှုကြောင့်တင်းတင်းတိထိုင်သောအချင်းရာကိုသိအောင်မကြိုးစားဘဲကြွယ်ဝတဲ့ကြောအောင်လောက်ရသည်နှင့်ပင်ဖက်ဖက်မောပြီးတဝဝကုံဆုံးသွားသူများလည်းဒူးနယ်သည်ရှိကြပါသည်ဟုရှောက်ထားမိဖြစ်ပါသည်ဒီကပြိုင်ဆိုင်မှုဤဆိုပါခြင်းတောက်တော်ဆာဆာနေလာခဲ့သူတယောက်ကကမ္မကုံရစ်သည်ဟူသောဇကလုံးကိုအတုံးပြူမိသည့်အတွက်နှာခေါင်းရှုံ့ကျင်သူများရှိတတ်သည်ဖြစ်သောကြောင့်ဤဇကလုံး၏အတိတ်ဘက်ကိုရှင်းလင်းအောင်ဖော်ပြရပေအောင်မည်
ရမန်ရန်ကတောက်ဆတတ်သောလူတစ်ယောက်သည်ကမကုံစင်ခံရရောက်ခြင်းကမှန်ပါသည်ထို့ကြောင့်တွင်အထက်ရောက်တောက်ဆတတ်သောလူတစ်ယောက်သည်တောက်ဆသည့်ခါ၌သာမူးယစ်တတ်၏တတိယတစ်ယောက်မူကားစင်ကျင်တော်တရားလက်လွတ်ခဲ့လင်ကမုံခံရမှုဖြင့်ကာချင်းပြန်ရတိုက်ချင်းပြန်ရလိုင်စင်ရောက်အောင်လုပ်ရသူထံကပစ္စည်းဥစ္စာတောင်းအောင်လုပ်ရကိုယ့်ထက်သာသောလူများပေါ်၌မနာလိုဖြစ်စေသဖြင့်ဖက်ဖက်မောလျက်ရှိကြသည်စင်စစ်မှာကမ္မဂုဏ်ခံစားမှုသည်မဖို့နိဗ္ဗာန်အတွက်အနောက်ရှေ့ဖြစ်ုံသာမကနောက်ရှေ့ဖြစ်ုံများသာတတ်နိုင်ပေရာလူများ၌ရှိတတ်ကြသည့်အိတ်တမစ္ဆရိယတရားများသည်သာလျှင်စိတ်ဤဆင်းရဲပင်ပန်းခြင်းဖြစ်စေတတ်၍ရုပ်နှိမ်သောဘဝမျိုးသို့ပြစ်ချတတ်လေသည်စိတ်သဘောဝါကိုကျွန်ုပ်လေ့လာတွေ့ရှိခဲ့ရသည့်အတိုင်းတင်ပြရသောဟိုတယ်၌တောက်စားပြောပါလျက်ရှိသောလူငယ်တစုတည်းအခြားတထေးများကဲ့သို့နိုင်စင်များမရသည့်ဖြင့်မခံမရနိုင်ဖြစ်ကအံသွားတကြေးကြေးဖြစ်နေသောဒနရှင်တယောက်၏ဖြစ်သည်ပူပြီးဆင်းရဲယုံသာမကဆိုးဝါးယုံမှာသောစိတ်ကူးမျိုးလဲပွားများစေနိုင်သည်ဟုဆိုလိုပေသည်တဲ့ဒီကရည်မှန်းချက်နှစ်ခုတဲ့မာသည်ဖြစ်စေမန်သည်ဖြစ်စေကျွန်ုပ်သည်ပစ္စည်းဥစ္စာအလွန်မင်းကြွယ်ဝသောတထေးတယောက်ဖြစ်တဲ့ချောင်ချောင်ချစ်ရှိမရှိမရှားနေထိုင်စားတောင်းနိုင်သောအဖြစ်ကိုမှန်တကယ်လိုလားပါသည်တို့ရတွင်မရှိမရှားဆိုသောအဖြစ်သည်ကျွန်ုပ်၏တတ္တတရည်မှန်းချက်ဖြစ်သည်ဟုမဆိုလိုပါမရှိမရှားဆိုသောဖြစ်သည်ကျွန်ုပ်၏အခြေအနေ၌အထူးကြိုးစားအထောက်နေရလောက်အောင်ခဲယဉ်သောအလုပ်တစ်ခုမဟုတ်ပါသို့ဆိုလျင်ကျွန်ုပ်၏တသက်တာရည်မှန်းချက်ကအထို့နီရည်မှန်းချက်မှာကလူပြည်သို့ရောက်နေရသည့်ဤတွားတွင်ဤဘဝတွင်လူတစ်ယောက်နေဖြင့်တည်တည်တည်ထိုင်သောချင်းရများကိုသိရအောင်လုပ်ယူရန်ဖြစ်ပါသည်တည်တည်တည်ထိုင်သောချင်းရဟူသည်မှာနံပါတ်၁လူအကြောင်းသို့မဟုတ်လောကီဘုဒ္ဓရနဲ့နှင့်စိတ်ကြောင့်သို့မဟုတ်လောကုတ္တရာကြီးရတို့ဖြစ်ပါသည်လောကီနဲ့လောကုတ္တရာလူကြောင့်နဲ့စိတ်ကြောင့်ပေါ့နော်အဲ့လားဖြစ်ပါသည်တဘာဝဖြင့်လောကုတ္တရာကြီးရသည်လောကီမှုအထက်ရေးကြည့်သည်ဆိုတော့လေဂျိုးသားသာစဉ်းစားကြသူတယောက်နေဖြင့်လောကီကြီးကိုရှေ့ဥစွာလေးလာဖို့လိုအပ်သည်ဟုတတ်မှတ်သည့်အတိုင်းလောကီဘုဒ္ဓတော်ကိုနံပါတ်၁ထားပြီးဖော်ပြခြင်းဖြစ်၏ဤမှန်းချက်ရကျွန်ုပ်သည်လောကီမှုဆိုင်ရာလူသားတို့၏အကြောင်းချင်းရာကိုသိရှိနားလည်အောင်အချိန်ရသမျှလေလာစီဘူးကဲ့ဤယောပတိုင်စားသောအနောက်တိုင်းမြေများတွင်လူအကြောင်းကိုသိစေရန်တပြီမတပြီတို့လက်လေကြည့်ရှုတတ်ကြသည်ဖြစ်ရာကျွန်ုပ်ဖို့မှာဤသို့သောအခွင့်အရေးမျိုးများရှိသည်ဖြစ်၍ကမ္ဘာစာအုပ်ကောင်းများကိုဖဲ့ရှုခြင်းအပြင်လေလာစီဘူးရပါသည်ဤခေတ်၌ကမ္ဘာကိုလက်ဖို့အခွင့်အရေးရလျက်ရှိကြသောအစိုးရမူရန်များနှင့်ဝင်ကြီးဝင်ကလေးဆိုသူများသည်လူအကြောင်းကိုဘလောက်များသိခဲ့ကြသည်မပြောတတ်လူသဘာဝအကြောင်းနှင့်ပတ်သက်၍စာရဆောင်တစ်ဖွဲ့ရေးသားကြခြင်းကိုမူကားမတွေ့ရဘူးသေးချေဒီကတိခလာတော့စိတ်ကလေးတဲ့ဒုတိယရည်မှန်းချက်ဖြစ်သောလောကုတ္တရာကြီးရဆိုဒီမှာစိတ်အကြောင်းပင်ဖြစ်၏လောက၌နာနှင့်ယုတ်မှတပါအခြားသောတရားမရှိပေရာဤနှစ်ခုအနက်တွင်ဗုဒ္ဓဘာသာတရားတော်ယနာစိတ်သည်ရှေ့ဆောင်ဖြစ်၍စိတ်အကြောင်းကိုယထာဘူတကြကြသိသည်ဆိုလျှင်ကိစ္စပြီးနိုင်သည်ဟုဟောတော်မူသည်ယထာဘူတကြကြဟူသည်မှာအနောက်တိုင်းသားများလေလာကစားပြုနေကြသည့် psychological စိတ်ပညာမျိုးလည်းမဟုတ်အိန္ဒိယပြည်၌ရှေ့စဉ်လာကတည်းကလေ့ကျင့်လာကြသည့်ဝိညာဉ်တန်အနတ္တံဟူသောအယူပကမ္မထမ်းမျိုးလည်းမဟုတ်ဗုဒ္ဓ၏စိတ်တ္တနုပဒနာနည်းကိုဆိုလိုခြင်းဖြစ်သည်စိတ်ကြောင့်ကိုမြင်များလောက်သိသည်ဖြစ်စေကိစ္စမပြေနိုင်ဟုအချို့လူများထင်ကောင်းထင်ကြလိမ့်မည်စိတ်တစ်ခုတည်းကိုပင်ဗုဒ္ဓလိုတော်ကြသည့်အောင်လှောက်ထားပါကကိစ္စပြေနိုင်သည်ဟုကျွန်ုပ်ကြုံကြည်သည်ကြံငံထောက်ထားလဲပြနိုင်သည်အဘဲကြောင့်ဆိုသောစိတ်ကိုလိုတော်ကြအောင်တည်သောပုဂ္ဂိုလ်သည်စိတ်လောကကိုလွန်မြောက်သည့်တရားကိုလည်းတည်သည်ဟုဆိုနိုင်သည်ဖြစ်သောကြောင့်ပေသည်မိမိနေပေ၏နေနေပေကိုတည်သောသူသည်နေပေ၏အခြားဘက်၌ရှိသောရာကိုတည်သည်ဟုဆိုနိုင်တဲ့ကဲ့သို့ပင်နောက်တိုင်းဆော်ကိုလိုဂျီကြောင့်နှင့်အိန္ဒိယပြည်ဝိညာဏအနန္တံအယူပကမ္မထံကိုလေ့လာအထုသောပုဂ္ဂိုလ်များသည်စိတ်ချင်းရာကိုဗုဒ္ဓ၏နိကေသို့ထိုးဖောက်လွန်မြောက်အောင်မြည်သည့်နည်းနဲ့မြတ်တည်ဆွမ်းနိုင်မှုမရှိသောကြောင့်တန်တရာမှမလွတ်မြောက်နိုင်ပဲရှိကြ၏အကယ်၍၎င်းတို့လည်းထိုးဖောက်လွန်မြောက်နိုင်သောနည်းရှိသည်ဆိုကြလင်ဗုဒ္ဓဘာသာယတမတံဗုဒ္ဓတိဟုသောဂုံပုတ်သည်ပြည့်ပြည့်ရတော်မူဖြစ်၍ဗုဒ္ဓဘာသာယူဝါဒကြီးတစ်ခုလုံးပြိုကွဲရပြီတော်မူဗုဒ္ဓဘာသာဝင်ဆက်မှန်ကြလင်ဂေါတမဗုဒ္ဓ၏ကျင့်စဉ်နိလမ်းများမှတပါစိတ်တဘာဝကိုအဆုံးတိုင်တည်မြင်ပြီးလောကကြီးမှာလွန်မြောက်နိုင်သောကျင့်စဉ်နိလန်း
မရှိနိုင်ဟုလက်ခံယုံကြည်ရပေမည်။တနည်းဆိုသောလောကမှာလွန်မြောက်နိုင်သောအခြားနည်းလမ်းရှိနိုင်သည်ဟုဆိုဝင်သောသူသည်ဗုဒ္ဓဘာသာဝင်တစ်ယောက်မဟုတ်တော့ချေ။ဒီကအခြားနည်းမရှိနိုင်တဲ့။ဒီနေ့ဇန်နဝါရီလအတွင်းရန်ကုန်သို့ရောက်ခဲ့ရာတွင်ခေပညာလဲဒိဋ္ဌိကျက်တတ်သည့်တယောက်ကိုလဲခိုင်းတကိုင်းမှနှိမ့်တရားဖြင့်အပြင့်ထန်အထုတ်လျက်ရှိသည့်စဉ်စားညာလဲအတော်ရှိပုံရသည့်လူငယ်တယောက်နှင့်ဆွေးနွေးကြရဘူး၏။ထိုလူငယ်သည်နိုင်ငံကြမှနာမည်ကျော်ပုဂ္ဂိုလ်တစ်ဦး၏သူနည်းနှင့်သူအထုတ်ခြင်းကိစ္စတွင်မဆိုင်ဖို့ဆိုင်ပေါ့မပေါ့နိဗ္ဗာန်ကိုမြင်မမြင်ကျွန်ုပ်ရှေ့တွင်သူ့ဘာသာသူဆင်းခြင်းဆင်းရဲလျက်ရှိခြင်းကိုကြားခဲ့ရ၏။ကျွန်ုပ်ဖို့နိုင်မှုဘာသာကွက်တယောက်သည်သူနည်းနှင့်သူတရားအထုတ်ခြင်းအဖြစ်တရားထုတွေ့ရပါသည်ဆိုကြတဲ့ကသူတွေ့သောတရားသည်မတရားဖို့တရားနိဗ္ဗာန်တရားမဟုတ်နိုင်ဘူးတထစ်ချယူဆမည်ဖြစ်၏တို့ရတွင်ထိုကဲ့သို့တထစ်ချယူဆပြီးညံ့နာလွှဲလိုက်လိမ့်မည်မဟုတ်သေးပါမိမိတွေ့ထားသည့်တရားအမြင်နှင့်သူ၏အမြင်ကိုတိုက်ဆိုင်ချိန်ထိုးကြည့်လိုက်သည့်အခါကွယ်လွယ်သောအချက်ကိုတွေ့ရမည်သည့်တွေ့ရမည်ဖြင့်ကျွန်ုပ်၏အမြင်သည်ထိုပုဂ္ဂိုလ်၏အမြင်ထက်ကြံ့ခံစင်းမြင့်နှင့်သာ၍ကဲ့ညီသည့်ဖြစ်ကိုလည်းတွေ့အောင်ရှာနိုင်ပေလိမ့်မည်ကျွန်ုပ်အံ့ဩမိခြင်းမှာတရားလည်းအထောက်၍စဉ်းစားဉာဏ်လည်းရှိပုံရသောခေတ်ပညာရတဲ့လူငယ်သည်ဗုဒ္ဓကျင့်စဉ်မှာတပါအခြားနည်းအားဖြင့်အထုတ်သည်ဆိုသည့်ဘာသာကွက်တယောက်ဤတရားမြင်နှင့်ပတ်သက်၍တခဏတာကလေးများတခဏတာကလေးတွင်များဖြစ်စေဟုံမှန်တဲ့ရောင်ရောင်သို့မဟုတ်ဒုလောဒုလောဖြစ်ရခြင်းပင်ဖြစ်လေသည်တရားအထုတ်သောယောဂီတယောက်သည်စင်မှန်သောဝိပဿနာကျင့်စဉ်ရအထုတ်၍အထက်လျောင်များပေါက်ရောက်ထားသည်ဆိုခဲ့ပါလင်ဘာသာကွက်တဦးတယောက်ဤတရားမြင်နှင့်ပတ်သက်၍ခြုံရင်းချက်ကိုချက်ချင်းထောက်၍မပြနိုင်လင်ရှိစေဦးဗုဒ္ဓသာဝကတို့ဤတရားမြင်မျိုးမဟုတ်နိုင်ဆိုခြင်းကိုမူမကြမတင်အသိမြင်ဆုံးဖြတ်နိုင်လောက်ပေသည်တဲ့ဒီကစိုက်ကြည့်နေစောင့်ကြည့်တဲ့စိတ်အကြောင်းကိုသိအောင်လက်တွေ့စောင့်ကြည့်လေ့လာခြင်းသည်ဗုဒ္ဓ၏ကျင့်စဉ်အမှန်ဖြစ်သည်ဟုလက်ခံကြသည်ဆိုလျှင်လေ့လာခြင်းတကားတို့တွင်စိတ်ကိုလက်တွေ့လေ့လာခြင်းရခြင်းကဲ့သို့စိတ်ဝင်စားပွဲကောင်းသောလို့သည်ဘယ်မှမမရှိနိုင်ဟုကျွန်ုပ်ဆိုခြင်းသည်ငထိတ်ကိုစိုက်ရခြင်းဝမ်းပိုက်ကိုအာယုံပြုခြင်းထွက်တဲ့ဝင်တဲ့ကိုရှုမှတ်ခြင်းခြေလန်းကိုတတိပြုခြင်းစသောအာထုံဤမျိုးတို့မှာကလေးတဲ့ငယ်များပင်လှုပ်တက်ကြ၍လွယ်ကူသည်ဟုပြောကြတော်လဲစိတ်ကလေးကိုစောင့်ကြည့်လေ့လာရခြင်းကဲ့သို့အဘယ်မှာစိတ်ဝင်စားဖွယ်ရာရှိနိုင်ပါအန်နီငရိကဲ့သို့ညင်လေးရရှိသောချင်းရကို၎င်းဝမ်းပိုက်သောမဟုတ်ထွက်လေဝင်လေကဲ့သို့နှမျိုးတဲ့သာလှုပ်ရှားနိုင်သောချင်းရကို၎င်းစိုက်၍ရှုခြင်းအဖြစ်အသိဉာဏ်တိုးတက်ဖို့အလွန်ခရင်ပေလိမည်။ဤကျင့်စဉ်များသည်တည်ငြိမ်သောတမာရိရစေသည့်တမထလုံမျိုးကိုသာဖြစ်၍ဝိပဿနာဉာဏ်ဖြစ်ဖို့လွန်မင်းစွာခရင်ပေလိမည်။စိတ်ကလေးကိုစောင့်ကြည့်လေ့လာရသောအလုံးမူကားစိုက်၍ကြည့်ခြင်းမဟုတ်။စောင့်၍ကြည့်ရသောလှုပ်ဖြစ်သည့်အတွက်ကြောင့်ထိုထင်းဉာဏ်များဖြစ်ပေါ်အောင်စွပေးသည်နှင့်ရှိနေ၏။စောင့်ကြည့်ရသောယောဂီဖို့၌ဉာဏ်များသည်အရှင်ရလာသည့်နည်းနဲ့ပြိုင်နှင့်ပေါ်ထွက်လာဟုပြုစီဖြစ်နေကြခြင်းကိုတွေ့ရပေမည်။မြတ်မပြင်းတဲ့ယောဂီများနားလေလေရှိကြသည်မှာဝိပဿနာလုပ်ဟုသည်စိုက်၍ရှုခြင်းသို့မဟုတ်ရှုမှတ်ခြင်းဟု၍နားလေကြ၏ဝိပဿနာလုပ်ဟုသည်မှာစိုက်၍ရှုခြင်းမဟုတ်စောင့်၍ရှုခြင်းဖြစ်သည်စိုက်၍ရှုလျှင်တမထဖြစ်သွားတတ်သည်ကျွန်ုပ်သည်ဤကြောင့်ကိုတွင်းနေရေးခြင်းမဟုတ်လက်တွေ့ကျင့်သုံးပြီးမှရေးရကြီးရေးလိုက်ခြင်းဖြစ်သည်စိတ်တ ानु ပဒနာလုပ်ဟုသည်မှာစိတ်ကိုစောင့်၍ကြည်ခြင်းဟု၍၎င်းဝေဒနာ ानु ပဒနာလုပ်ဟုသည်မှာဝေဒနာကိုစောင့်၍ကြည်ခြင်းဟူ၍၎င်းကာယ ानु ပဒနာလုပ်ဟူသည်မှာကိုယ်ကာယကိုစောင့်၍ကြည်ခြင်းဟူ၍၎င်းဓမ္မ ानु ပဒနာဟူသည်မှာတရားတဘောဝါကိုစောင့်၍ကြည်ခြင်းဟူ၍၎င်းနားလည်သင်ကြပေသည်အချို့ယောဂီများသည်ဝေဒနာ ानु ပဒနာလုပ်ဟူ၍ဝေဒနာကိုစောင့်၍မကြည်ဘဲစိုက်၍ကြည်တတ်ကြရာဝေနာဤတဘောတဘောဝါကိုညံနေတယ်မပေါ်လာဘဲတမရအလုံးနေဖြင့်အမြင်အကြားစသောတကုတတကလေးများရရှိနေခြင်းကိုကြုံရဘူးလျာလိမ့်မည်ဉာဏ်ရှိ၍စူးစူးဆိုင်ဆိုင်စဉ်းစားတတ်သောပုဂ္ဂိုလ်တို့သည်ကိုယ်တိုင်ဆန်းသက်ကြည်ပါကစိုက်၍ကြည်ခြင်းနှင့်စောင့်၍ကြည်ခြင်းတို့၏ခြားနာပုံကိုထင်ထင်ရှားရှားတွေ့ရတတ်ပေသည်ဒီကကိုယ်တွေ့ချင်းရာတစ်ခုတဲ့တာရကတစ်ခုတင်ပြရသောဂျပန်ခေတ်၌ကျွန်ုပ်သည်စိတ်တာနုဝသနာလုပ်ရင်းစိတ်ကိုစောင့်၍ကြည်ဖို့နားမလည်ပဲစိုက်၍ကြည်ခဲ့မိရာရေပောင်းတန်ကြားသောခါ၌လက္ခဏာမထင်လာပဲဝိညာဏနန္တံခေါ်သည့်ဝိညာဉ်အဆုံးမရှိဟုသောအယူပကမ္မထံအမြင်မျိုးဝင်လာခဲ့ဘူးလေသည်ဤကမ္မထံသည်လဲမိစ္ဆာ
ဒိဋ္ဌိကမ္မဋ္ဌာန်းမဟုတ်ဘုရားကိုယ်တော်မြတ်သည်လဲပြိနိဗ္ဗာန်ပြုကံဒီတွင်ဝิญဉာဏအနန္တံအပါဝင်အယူပန်ဇံတို့ကိုလဲဝင်စားတော်မူသည်ဟုစာဆိုရှိလေသည်တို့ရတွင်စိတ်ကိုစိုက်၍ရှုခြင်းအဖြစ်ကျွန်ုပ်ရရှိခဲ့မှုသည်အယူပဇံအငွေ့တည်းသည်စိတ်ဤငြိမ်းချမ်းမှုကိုဖြစ်စေခဲ့မှုတော်လဲအိဋ္ဌဒုက္ခအနတ္တဒီဟုသောလက္ခဏာသဘောတရားမျိုးလဲမထင်လားဝိပဿနာဉာဏ်မျိုးလဲပေါက်လာသည်ကိုမတွေ့ရသောကြောင့်ဤလမ်းကငါသွားလို့တော့လမ်းမဟုတ်ဘူးကို့ဘာသာကိုရိပ်မိ၍စိတ်ကိုစိုက်၍ရှုရမှာစောင့်၍ရှုရသောအလုတ်တို့ကူးပြောင်းလိုက်ရပါတော့သည်စောင့်ကြည့်ခြင်းနဲ့စိုက်ကြည့်ခြင်းတို့ဤခြားနာချက်သည်တရားအထုတ်သောယောဂီများဖို့အလွန်အလွန်ရည်ကြီးလာသည်ဖြင့်အမားလမ်းသို့ရောက်လျက်ရှိသောယောဂီပေါင်းများစွာတို့ကိုတွေ့ရှိနေရသည်ဖြစ်၍ဗုဒ္ဓ၏ကျေးဇူးတော်ကိုရှုမြော်ထောက်ထားခြင်းအပြင်နားဤလာပါပြီဟုဆိုခြင်းဆိုစေခါခွင့်ကြုံတိုင်းနောင်လာနောက်သားများအတွက်ဖြစ်ခြင်းဖြစ်စေအနည်းငယ်များရေးသားဖော်ပြရလိမ့်မည်ဖြစ်၍မလိုသူများခွင့်လွှတ်ကြရန်တောင်းပန်အပ်ပါသည်ဗုဒ္ဓဘာသာမှန်လင်တရားအမထုတ်ခြင်းသေးလင်ဖြစ်စေတရားအမထုတ်ခြင်းလေးလင်ရှိစေဘုသူရာနေဖြင့်ဖက်ရှုစင်စာထိုက်လာပါသည်တဲ့နော်ဒီကြောင်းရရတော့ကောင်းပါနော်တို့ဒီကရေးထားတာကစိတ်ဝင်စားဖွယ်ကောင်းသောစိတ်တဲ့စိတ်ဓာတ်နုပဒနာဟူသည်မှာခေတ်စကားနှင့်ခေါ်သည်ရှိတော်လဲဗုဒ္ဓညွန်ပြခဲ့သည့်နိနာအတိုင်းစိတ်တဘာဝကိုထိုးထွင်းသိမြင်စေခြင်းကထက်ကြမကွာစောင့်ကြည့်ပြီးစူးစမ်းလေ့လာခြင်းကိုသူတည်တနာပြုခြင်း research ပင်ဖြစ်သည်အနောက်တိုင်းဆာကိုလော်ဂျီဆရာများကစိတ်အကြောင်းကိုစဉ်းစားခြင်းစိတ်ကူးခြင်းအပြင်သိအောင်ကြိုးစားကြ၏အိန္ဒိယပညာရှိများနှင့်ဖကီများကစိတ်ကိုစူးစမ်း၍ရှုခြင်းအပြင်ဝิญဉာဏ်အနန္တံဝิญဉာဏ်အဆုံးမရှိဟုသောသဘောကိုတွေ့ကြ၏ဗုဒ္ဓ၏နိမမူစိတ်ကိုလက်တွေ့ပြစ်စုံပန်နေဖြင့်စောင့်ကြည့်ပြီးစိတ်ဤအတ္တယကထအနတ္ထသဘောဝကိုမြတ်ဝါထင်ထင်မြင်နိုင်ခြင်းဖြစ်လေသည်ပညာတဲ့တယောက်သည်မြေကြီးကြောင့်ကိုလေ့လာသည့်အခါမြေကြီးရှိရာသို့ကိုယ်တိုင်သွားကြည့်ရ၏ခန်းထဲမှထိုင်ပြီးစာအုပ်ကိုဖတ်ရုံနှင့်မလုံလောက်ချေဗရံမြအကြောင်းကိုလေ့လာသောပညာသည်သည်ဗရံမြကိုတကိုင်းနဲ့ကိုင်းတကြည်တဲ့ကြည်လျက်ဗရံမြမျိုးမျိုးကိုတလုံးပြီးတလုံးလေ့လာပြီးကမှဗရံမြအကြောင်းကိုသိနိုင်၏ဗရံမြတလုံးကိုစိုက်ကြည့်နေခြင်းအပြင်ဗရံမြတို့အကြောင်းကိုသိနိုင်သည်မဟုတ်ချေတိပင်အကြောင်းကိုလေ့လာသောပညာသည်တယောက်သည်တိပင်မျိုးမျိုးတို့ကိုတပင်ပြီးတပင်လက်တွေ့ကြည့်ရှုရာလေ့လာရ၏တဲ့တပင်တဲ့ကိုစိုက်၍ကြည့်နေခြင်းအပြင်တိပင်တို့အကြောင်းကိုသိနိုင်မည်မဟုတ်ချေစိတ်ဓာတ်နုပဒနာခေခေါ်စိတ်တုဒေနာလုံးမှာလဲစိတ်ကိုတတိနဲ့စောင့်ကြည့်သောခါ၌တစ်ခုဖြစ်ပြီးတစ်ခုပြတ်သွားသောစိတ်ကလေးများအကြောင်းတိုက်ဆိုင်၌အကြောင်းတိုက်ဆိုင်ခိုင်း၌ဖြစ်ပေါ်လာပြီးပျောက်ပြဲသွားသောစိတ်ကလေးများအနီမုံနဲ့ယောဒီခါရေနီဖြစ်ပြီးအဝါမုံနဲ့ယောဒီခါရေဝါဖြစ်ခြင်းကဲ့သို့ကောင်းသောကုသိုလ်စေတသိက်နဲ့တွဲဒီခါစိတ်ကောင်းဖြစ်ခြင်းသဘောမကောင်းသောအကုသိုလ်စေတသိက်နဲ့တွဲဒီခါမကောင်းသောစိတ်ဖြစ်လာခြင်းသဘောခဏခဏပြောင်းလဲလျက်ရှိခြင်းသဘောအစင်းယူပါကြုံတစ်ခုကိုတရိယာသောခိုက်တိုင်း၌ဝိထုတွဲနှင့်တကွပေါ်လာပြီးအဟုတ်တကယ်ထဲမဲ့ရခြင်းသဘောနောက်တစ်ခဏ၌အခြားအစင်းတစ်ခုဝင်လာသည့်အခါခုနှစ်ကတကယ်ထင်ရသောဝိထုတွဲပြောက်ကွယ်ပြောက်သွားပြီးနောက်တစ်ခုကတွန်းထုတ်လိုက်တကယ်သို့ဖြစ်ရသောသဘောဝမ်းနဲ့ပွေသောအာယုန်တစ်ခုပေါ်လာသည့်အခါလိုက်လိုက်လဲလဲဝမ်းနဲ့လာသည့်သဘောပြောရှင်ပွေသောအာယုန်တစ်ခုပေါ်လာသည့်အခါဝမ်းသာမိသောသဘောဘယ်သည့်မှဟုတ်တကယ်အနှစ်သာရမရှိသောသဘောစသည်များသည်ယောဂီများ၏ဉာဏ်မြင့်နှင့်ပေါ်လာတတ်ပေသည်ပထဝီဗေဒပညာသမားသည်ညီကြီးရှိရာသို့သွားရသည်သည်ယောဂဗေဒပညာသမားသည်တိပင်ရှိရာသို့သွားရသည်သည်ဗရမျာပညာသည်လည်းဗရမျာမျိုးမျိုးကိုဆောင်ထားရအောင်မည်စိတ်ဓာတ်နုပဒနာစိတ်ပညာသည်ယောဂီဖို့မူကားစိတ်ကိုစောင့်ကြည့်လေ့လာရန်အတွက်အထူးတည်းလည်းပစ္စည်းတစ်ခုဆောင်ထားဖို့လည်းမလိုညီကြီးပညာသည်ကဲ့သို့ဝိတုရှိရာသို့ထသွားဖို့လည်းမလိုထိုင်လျက်ဖြစ်စေလျောင်းလျက်ဖြစ်စေထားလျက်ဖြစ်စေသွားလျက်ဖြစ်စေစိတ်ကလေးသည်အခါခတ်သိမ်းသူနှင့်အတူကပ်ပါလျက်ရှိသည်ဖြစ်သောကြောင့်အချိန်မရွေးနေရာမရွေးစောင့်ကြည့်လိုက်သည်နှင့်တပြိုင်နက်စူးစမ်းလေ့လာဖို့အလုပ်ပေါ်ထွက်လာရပေသည်လေ့လာစရာပညာရည်အမျိုးမျိုးတို့တွင်စိတ်ကလေး၏ပြောင်းလဲပုံဖြစ်ပေါ်ပုံပျောက်ပြက်ပုံတကယ်မဟုတ်ပါပဲလျက်တကယ်ထင်ရအောင်လှည့်စားပုံချင်းရများကိုစောင့်ကြည့်လေလာရခြင်းကဲ့သို့စိတ်ဝင်စားဖွယ်ကောင်းသောပညာရတစ်ခုသည်အဘယ်မှာရှိနိုင်ပါအန်ဒီစိတ်ဝင်စားဖွယ်ကောင်းသည်မကသည်
ပညာရတကားတို့တွင်စိတ်တုတေသနာပညာကဲ့သို့တန်ဖိုးရှိသောပညာရသည်အဘယ်မှရှိနိုင်ပါအံ့နည်းစိတ်တဏှုပါဒာလို့သည်ခဲခဲလာသည်ပြင်းစရာကောင်းသည်မြင်မှုခက်သည်စသည်ဖြင့်ပြောတတ်ကြခြင်းမှာဘောလုံးပွဲဘိုင်စကုပ်ပွဲကြည်လျက်ရှိသောလူများကပြောခြင်းပြောကြပါသည်ရဲပိုင်ခြားနှင့်ဆန်းသက်ကြီးတို့သောယောဂီများဖို့မှာစိတ်တဏှုပါဒနာလို့နှင့်ပတ်သက်၍လမ်းမှန်အောင်ပြတတ်သည့်ဆရာမျိုးရှားလျက်ရှိသည့်အတွက်လွယ်လွယ်ချောချောပြောရှာကြခြင်းဖြစ်သည်ပေါ့ရောက်ဖို့လွယ်ကူသည်မဟုတ်တော့လဲအားထုတ်ဖို့မှာဆရာကောင်း၍တပည့်၌ရာထရာနှင့်ပြည်စုံမှာကမဖြစ်နိုင်တော့အောင်ခေရင်လာတော့အလုပ်မဟုတ်တင်ပါတဲ့ဒီကအကျိုးတရားများတဲ့စိတ်သဘောဘဝကိုယထာဘူးတတ်ကြကြသိမြင်အောင်သူတည်နာပြုလို့သောစိတ်ပညာတဲ့တယောက်သည်စိတ်တာနုပဒနာယောဂီဝင်ဖြစ်သည်စိတ်ဤသဘောဘဝတထုဝိထုကိုအထိုက်လျောက်ထိုးထွင်းသိမြင်လာသောအခါ၌သောတာပန်သက္ကတဂံစသောနာမည်ကြီးများကိုအသုံးမပြုဘဲတမင်ဆောင်ရည်ရည်သည်ခံစားရရှိသောအကျိုးကျေးဇူးများကိုအနှဲငယ်ဖော်ပြလိုသည်သည်ထိုသူသည်မိမိ၏စိတ်အကြောင်းကို၎င်းခတ်သိမ်းသောစိတ်တို့၏အကြောင်းကို၎င်းရိပ်မိနားလည်သည်ဖြစ်၍ပထမ၌လောဘကိုမပင်နိုင်သေးသဖြင့်လောဘစိတ်ဖြစ်တတ်သေးစေကမူလောဘစိတ်ဖြစ်သည့်နေ့တပိုင်းနဲ့လူကျင်၍မရသည်ဖြင့်အခံရခဲ့သောသဘောကိုဆင်ကျင်လိုက်ရာတွင်လောဘစိတ်သည်ကွယ်ပြောက်သွားရပေသည်ငရေကိုဆိုက်၍ရှုသောနည်းဝမ်းပိုက်ကိုဆိုက်၍ရှုသောနည်းဖက်သက်ဝင်သက်ကိုရှုသောနည်းမာသဘောဆိုသောနည်းမျိုးတို့ဖြင့်ဤသို့ဖြစ်နိုင်ကြပါ၏လောလောဘစိတ်အပြစ်ကိုတက်တက်အဲ့မမြင်ဘူးပါလျက်လောဘစိတ်ကိုနှုတ်ထုတ်နိုင်ပါမည်လောဝမ်းပိုက်ဤဖောင်းခြင်းပင်ခြင်းကို၎င်းကြာကြာထန်၍ကဲ့ခဲ့ညောင်းညောင်းခြင်းကို၎င်းဆိုက်၍ရှုတော်ခြင်းဖြင့်ဆိုက်၍ရှူထားခြင်းအပြင်ထိုခိုက်တွင်လောဘမဖြစ်နိုင်တော့လဲကမ္မနှံ့အကြောင်းမှထွက်လာ၍လောဘစိတ်ဝင်လာသောအခါထိုစိတ်ကိုညီသည့်နေဖြင့်နှင်ထုတ်ရန်ဖြစ်နိုင်ပါသနည်းစိတ်အကြောင်းကိုပိုင်ပိုင်နိုင်နိုင်သိထားမှသာလျှင်အလိုမရှိရသောစိတ်မျိုးကိုနှင်ထုတ်နိုင်မည်မဟုတ်ပါလောစိတ်သူတင်နာလို့လို့၍အထိုက်လျောက်ပေါ့ရောက်ထားသောဉာဏ်မြင်ရရှိရဘူးသောပုဂ္ဂိုလ်သည်သတိဆောင်လျက်ရှိနေပါလျှင်လောဘဒေါသမာနအစသောအချင်းအရာများကိုအလင်းမပယ်နိုင်သေးလင်ရှိမည်။ကြာရှည်စွာလက်မခံဘဲချက်ချင်းမောင်းထုတ်နိုင်သည်။မောင်းထုတ်တတ်သည်။လူရှိရသောစိတ်ကောင်းကိုသာလက်ခံသည်။ထို့ကြောင့်လူတမန်တို့ထက်စိတ်ဆင်းရဲမှုတတ်သာသည်။လူတိုင်းလူတိုင်းသည်ကိုယ်လိုဘကိုကိုယ်စိတ်အဖြစ်ဖန်ဆင်းလျက်ရှိသည်ဟုဗုဒ္ဓဟောတော်မူရာစိတ်တော်ဘဝကိုယထာဘူးဒကြကြထိုးထွင်းသိမြင်အောင်လေ့လာထားခြင်းကဲ့သို့နောက်ကြည့်ဉာဏ်ဉာဏ်သောလောကမျိုးမဖြစ်ပေါ်အောင်ချုပ်ကင်နိုင်သောပညာသည်ကမ္ဘာလောကတွင်အဘယ်မှာရှိနိုင်ပါမည်နည်းစိတ်တဏှုပါခေါ်ကြလင်တရားစွာနန္ဒသည်ဟုခေတ်လူငယ်များဆိုကြမည်ဆိုသည့်ကြောင်းဤခေတ်လူငယ်များဖို့၌သူတေသနာဟုသောဇကလုံးသည်တာ၍ပေါ်လွင်သည်ဟုယူဆသည့်ကြောင်းကြောင့်ထဲတွင်သုံးလုံးချင်းတွင်ရှေ့ကြသောလူများက၎င်းရှောက်ခြင်းကြလေလဲမတတ်နိုင်ပါဤခေတ်တွင်လက်မှတ်ခံနိုင်ကြလင်နောင်ခေတ်များတွင်မျောလင့်ပါသည်တဲ့ဒီကဒုတိယဥောင်မြတ်တော်တဲ့မကြသေးမီကဤခေတ်တွင်အလွန်တရာထင်ရှားကျော်သောသာသနာ့ဝန်ထမ်းရဟန်းတော်များ၏ကြီးညိုပွဲဆောင်ရည်အတွက်ကြီးညိုပွဲဆောင်ရည်အတွက်အထူးကျူးစွာဆောင်ရွက်လျက်ရှိသည့်ဆရာတော်ကြီးတစ်ပါးအားဖူးတည်ခွင့်ရရှိ၍လောကီရေရာလောကုတ္တရာရေလောကုတ္တရာရောလောကုတ္တရာရေပါထွေရာလေးပါစကားလက်ဆောင်ကြရာတွင်ဆရာတော်ကစာပေကျမ်းဂန်နှင့်တကွယူဆရာတွင်စူးစူးရှားရှားတဘာဝကြလာသည်ဟုနာမည်ကြီးခဲ့သည့်အရှင်အရိစ္ဆဝန်သာလူမြေဥအောင်မြတ်ထွတ်အကြောင်းကိုစကားဆက်မိ၍မိန့်တော်မူလေသည်ဆရာတော်ကဥအောင်မြတ်ထွတ်သည်စာရေးသားလွန်ကောင်းမွန်ကြောင်းတို့ရတွင်တင်းမာခတ်ထန်သောမာနတန်ပါတိအတွက်ကြောင့်သူဤစာကိုကြိုက်တော်လဲလက်မခံခြင်းပဲရှိကြကြောင်းကျွန်ုပ်ရွှေဥတော်မှာလည်းဒုတိယဥအောင်မြတ်ထွတ်ဖြစ်နေရန်ရှိကြောင်းနှင့်မိန့်တော်မူလေသည်ကျွန်ုပ်သည်ဆရာတော်မြင်သည့်အတိုင်းကိုယ့်ဘာသာကိုလည်းမြင်မိဘူးပါသည်တို့ရတွင်ဆရာတော်ဤစကားကိုကြားရသည်ကမိမိ၏အပြည့်အနာစာမျက်ကိုနိုင်နိုင်ချိုချိုထက်ဆင်စစ်စစ်ရုံသာမကအဘယ်သို့သောအကြောင်းကြောင့်၎င်းအပြည့်မျိုးကျွန်ုပ်၌ရှိနေရသည်ကိုစူးစမ်းရှာဖွေခြင်းအပြင်အောက်ပါတိုင်းတွေ့ရှိရပါသည်ဒီကဖြူကောင်းသဘာဝတဲ့ကျွန်ုပ်ဤမှတ်တမ်းတွင်အထူးသဖြင့်တငယ်ဘဝ၌စူးများတစ်ချောင်းပြီးတစ်ချောင်းပောက်ခဲ့ရပုံကိုဖော်ပြခဲ့ဘူးရာစူးတွေများလာသောအခါတွင်ကျွန်ုပ်ဤစိတ်နေသဘောတရားသည်ဖြူကောင်းသဘောဖြစ်လာသည်ဟုဆိုလိုခြင်းဖြစ်၏ဖြူကောင်းသည်ခြားသောတတဝါများကိုအနည်းပြုတတ်သည်မဟုတ်ပြုနိုင်သောတတိရှိသည်လည်းမဟုတ်တို့ရတွင်ခြားတတဝါဟုသမျှသည်၎င်း၏ရံသူကြီးဖြစ်သည်ဟုယူဆသည့်လက္ခဏာနှင့်
မိသည်တော်ဝါမျိုးချင်းကဲလာသည်ဖြစ်စေ။ကို၌ရှိသောစူကြောင်များကိုမြောက်ကြွားကာခုခံဖို့ဟန်ပြတတ်သည့်ဤသူကျွန်ုပ်မှလည်းသတိမြင်သမျှကိုမိတ်ဆွေဟုသဘောထားနိုင်တော့အောင်ယုံကြည်မှုမရှိပဲကိုကိုကိုခုခံကာကွယ်ရတော်မူနေစူများကိုထောင်ကြွထားတတ်ပါတော်သည်။စူများမြောက်ထောင်ထားသောဖြူကောင်ကိုမြေသူကမှချင်ခင်ကျင်နာခြင်းပုဂ္ဂတကရောတဝင်ဆက်ဆံခြင်းပြုလို့ရန်မဖြစ်နိုင်တကယ်သူများသောသတိများသည်ကျွန်ုပ်ကိုမြင်သောအခါခင်မင်ရင်းသည်သောအဖြစ်မျိုးသို့ရောက်နိုင်လိမ့်မည်ဟုမမျှော်လင့်ပဲရှိကြ၏။တချို့ကမူမာနကြီးသောလူကြီးတရားဟုထင်ကြကြောင်းပြောပြကြ၏။ဆေစစ်မှာဖြူကောင်၌မာနမရှိနိုင်သကောင်းတကယ်သူကျွန်ုပ်မှလည်းမြည်သူပေါ်သို့မှတက်ပြီးပါလွားကြွားဝါဘူးခြင်းမရှိမိမိအမြင်ကိုစိတ်ချလက်ချယုံကြည်၍ရဲရဲကြီးတင်ပြဝင်ခြင်းဆဲကွန်ဖီဒန့်များသာဖြစ်သောကြောင့်မာနဟုတ်မည်မထင်မိမိအားပုတ်ခတ်ပြောဆိုကြသည့်ပြောဆိုကြမည်ရေကိုသိမည်သည်နှင့်ကြိုတင်ပြီးခုခံကာကွယ်သည့်သဘောကိုဖော်ပြသည့်ညင်စိုးတမျိုးများသာဖြစ်တန်ရာထင်ပါ၏ဖြူကောင်သည်ကြာကြက်သစ်စားသောဒိဋ္ဌံများကိုမြင်လိုက်သည့်နေ့ပြိုင်နှင့်ရန်သူဟူ၍ချက်ချင်းသိပြီတကယ်သို့ကျွန်ုပ်သည်လည်းကျွန်ုပ်နှင့်အဆက်မတက်သည့်လူတစ်ယောက်ကိုမြင်လိုက်သည့်နေ့ပြိုင်နှင့်ချက်ချင်းပင်သိတတ်၏ဤကိစ္စမျိုး၌ကျွန်ုပ်၏အထင်သည်အလွန်လွဲခဲ့လာ၏အဆက်မတည့်ဟူ၍ကျွန်ုပ်ထင်လိုက်မိသည်ဆိုလျှင်အခြေအနေရမဆက်ဆံဘဲမဖြစ်၍ဆက်ဆံကြည့်သောအခါတွင်လည်းထင်သည့်အတိုင်းအဆက်မတည့်ခြင်းကိုပင်တွေ့ရ၏အချို့လူများမှမူပထမအချိန်မြင်လိုက်ကလေးကကျွန်ုပ်တည်တည်တိုင်းသူ့စိတ်သို့ဓာတ်ရိုက်သည့်လက္ခဏာနှင့်သူကလည်းတည်ပုံရ၍တယောက်နေတယောက်ကျင်ဖန်များစွာတွေ့ကြတော့လဲစကားတစ်ခုမှမပြောဘဲနေကြသူများလည်းရှိလေသည်စုပေါသောဖြူကောင်သည်မသိမြတ်သူကိုအကဲခံခြင်းလုံး၌အခြားတရဝါများထက်တိလွယ်တတ်သောဗဂရိညာရှိပုံရ၏ကျွန်ုပ်သည်လည်းမိမိနှင့်အဆက်မတည့်သည့်အဆက်မတည့်မည်လူတစ်ယောက်ကိုတိဖို့ရန်စုံစမ်းဆင်ခြင်နေရသည်မဟုတ်မြင်လင်မြင်ချင်းတိတ်ဆန်တို့၏ဗဂရိညာမျိုးဖြင့်တိနိုင်လေသည်ဤနေရာဖြင့်ကျွန်ုပ်နှင့်ချိန်မှန်များစွာတွေ့ဘူးတော်လဲတစ်ချိန်တစ်ခါမှမခေါ်မပြောဘူးသူပေါင်းမှာကျွန်ုပ်၏တသက်တာ၌တော်တော်များလေသည်တခါတည်းရန်တွင်ထိုလူမျိုးတို့သည်ကျွန်ုပ်အကြောင်းကိုမကောင်းပြောကြသည်ဟု၍လဲအခြားလူများထံမှကြားရလေသည်ကျွန်ုပ်၏စိတ်ထဲ၌မိတို့မှမရှိပါထိုသို့သောလူမျိုးနှင့်ခေါ်ပြောဆက်ဆံမှုမပြုမိခြင်းသည်ရန်ဖြစ်ဖို့အခွင့်မရပဲရှိသည်ဆိုကားကို့အတီကိုကျေနပ်မိပါသည်တဲ့နော်ကျေးဇူးများတင်ပါတယ်ခင်ဗျာနောက်လာမယ့်အကြောင်းအရာများကိုလည်းဆက်လက်နားဆင်ပေးကြပါဦးလို့ဒီခုရေးတာကြီးကတော့ဆရာကြီးအခုရေးတဲ့ပိုင်းကတော့စိတ်ရသဘာဝတွေပါတော့ဖတ်တာလည်းတွေးစရာကြီးပါတာပေါ့နော်။နောက်နောက်ထောင်တော့လည်းတခုတော့ဖြစ်မှာပေါ့နော်။ဟုတ်ကဲ့ပါ။ကျေးဇူးများတင်ပါတယ်။နောက်လာမယ့်အကြောင်းအရာကိုလည်းဆက်လက်နားဆင်ပေးကြပါဦးခင်ဗျာ။